ိုင်းမဲ့မြူလာပါ။ယခုခရစ်တိုကတဆောင်ရရှိထားတဲ့ခရစ်တိုနဲ့ပတ်သက်တဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ Ripple ဟခံရမှုမှာ HRP 230 million ပါသွားတဲ့သတင်းတွေတူ။ Hong Kong မှာလည်းဝေါ်ခွင့်ရုံးကနေစီးနှင်းခံရတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီမှာကတော့ session တင်ဆက်သူ Cherry ဖြစ်ပါတယ်။ပထမသတင်းတစ်ပုဒ်အနေနဲ့ Ripple ဟခံရမှုမှာ HRP 230 million ပါသွားတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။Ripple Labs ရဲ့ co-founder နဲ့ chairman ဖြစ်တဲ့ Chris Larsen ရဲ့ XRP ကောင်းတွေဟက်ခံရပြီးတော့ $112.5 million တန်ဖိုးရှိတဲ့ XRP token ပါ230 million ဘာသာကြောင့်သိရပါတယ်ဒီ XRP တွေကို Binance, OKX, Kraken နဲ့ MEX တို့ပါဝင် CH Ripple ကိုထုတ်ယူသွားခဲ့ကြောင်းတွေ့ရတာကြောင့်အဆိုင်ရာအကောင့်တွေကိုတော့ freeze လုပ်ထားပြီးဖြစ်ကြောင်း Larsen ကဆိုထားပါတယ် CH တွေအနေနဲ့ freeze ထားတဲ့အကောင့်တွေထဲက fund တွေကိုပြန်ယူနိုင်လားမယူနိုင်သေးဘူးလားဆိုတာကိုတော့အခုထိသေချာမသိရသေးပါဘူးအခုဟက်ခံရမှုမှာ XRP user တွေကိုထိခိုက်မှုရှိမှာမဟုတ်ပဲ Larsen ရဲ့ personal account တွေကနေဟက်ခံရတာဖြစ်လို့အထူးသဖြင့်စိုးရိမ်စရာတော့မရှိပါဘူးဒါပေမဲ့ XRP ရဲ့ဈေးကတော့အနည်းငယ်ထိုးစင်းသွားခဲ့တာတွေ့ခဲ့ရတယ်လို့ခဏအတွင်းမှာပဲပြန်တက်လာနိုင်ခဲ့ပါတယ် Ripple SEC နဲ့အမှုမှာနိုင်ငံများလာနေတာကြောင့် Ripple ရဲ့ native token XRP ကလည်းလူစိတ်ဝင်စားမှုပြန်ရနေတဲ့ cryptocurrency တစ်ခုဖြစ်လာနေတယ်လို့ XRP အကြောင်းပြုလိမ်စားနေတဲ့ project တွေ phishing link တွေကိုလည်းအမြင်လူလို့တွေ့နေရတာကြောင့်ဒါတွေကိုတတိထားရှောင်ရှားဖို့အရေးကြီးပါတယ်ဆက်လက်ပြီးတော့ဟောင်ကောင်မှာလည်းဝက်ကွန်ရုံးခန်းတွေစီးနှင်းခံရတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရောက်လျက်ဒေသမှာအာယုံစိုက်ခံရစစ်စီမင်းမြန်ခံရရုံးခန်းတွေဝင်စီခံရတဲ့ဝက်ကွန် project ကတော့ဟောင်ကောင်အနောက်ပိုင်းတွေရဲ့စုံစမ်းစစ်ဆေးမှုကိုခံနေရပြန်ပါပြီ။မျိုးလုံးစကန်ဖတ်ပြီး data ကောက်ယူ ID ထုတ်ပေးတဲ့ဝက်ကွန်ရဲ့လုပ်ငန်းစဉ်ဟာ WHO အချက်လက်လုံခြုံမှုအတွက်အနေရရှိလာနိုင်ကြောင်းနဲ့မျိုးလုံး data ကောက်ယူတာဟာအစိုးရဥပဒေနဲ့မတူကောက်ယူရမှာဖြစ်ကြောင်းဟောင်ကောင်အနောက်ပိုင်းတွေကဆိုထားပါတယ်။လုံလုံဆယ်မှာတော့ဝက်ကွန် project အခြေဆိုင်ရာနေရာလေးကို warranty နဲ့ဝင်ရောက်စီးနှင်းရှာဖွေခဲ့ကြပြီ။ဟောင်ကောင်ဒေတာခံတွေကိုလည်း work coin နဲ့ပတ်သက်ရမှာတတိထားကြဖို့တောင်းဆိုထားပါတယ်။ work coin project ဟာစားထွက်လာတဲ့က privacy ပိုင်းဆိုင်ရာဝေဖန်မှုပေါင်းများစွာနဲ့အရင်ဆိုင်ခဲ့ရတာဖြစ်တယ်လို့အစိုးရအတော်များများဟာလည်း work coin project ကိုပိတ်ပင်တားဆီးတာတွေလုပ်နေကြပါတယ်။ဒါပေမဲ့လည်းကမ္ဘာနဲ့အဝတ်မှာ work coin ID ကန်ဆောင်ထားသူပေါင်း 5 million ကျော်ရှိနေပြီဖြစ်ကြောင်းကြေညာထားပြီးတော့ဒီလူတွေအားလုံးရဲ့မျက်လုံး scan data ဟာ work coin team လက်ထက်မှာရှိနေတာဖြစ်ပါတယ်။ဟုတ်ကဲ့ပါဒါကတော့ Bin Crypto ကနောက်ဆုံးရရှိထားတဲ့ Crypto နဲ့ပတ်သက်တဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်ဆက်ပေးခဲ့ကြတဲ့နောက်တော့သမျှအားလုံးကိုကျေးဇူးတင်ပါတယ်ရှင်။